အိမ်မအလုပ်လုပ်တော့အသာချက်6ခုပေါ့နော်ဒီနေ့လာပြတော့မှပြောပြမယ်။တမယောကြယုံအခြေပြုအလုပ်တရားမပေးစွမ်းနိုင်တော့အခြေစုများကြောင့်လူတွေကများစွာအကြောင်းအမျိုးမျိုးကြောင့်အိမ်မအလုပ်လုပ်ရန်ရွေးချယ်ခဲ့တာပေါ့နော်။အိမ်မအလုပ်လုပ်ရန်သူတို့ရွေးချယ်ရတဲ့အတိအကအကြောင်းရင်းတချို့တွေကိုလာပြတော့မှပြောပြမှာဖြစ်ပါတယ်။နံပါတ်1အချက်ကျတော့ဟိုအိမ်မအလုပ်လုပ်ခြင်းတွေလူတဦးချင်းစီရဲ့အချိန်စရာများကိုကိုယ်တိုင်ထိန်းချုပ်နိုင်လားပေါ့နော်ကိုလှုပ်ချင်တဲ့အချိန်လှုပ်လို့ရတယ်အချိန်မရွေးပေါ့နော်မနက်ပိုင်းလားနေ့လယ်လားညပိုင်းလားကိုကြိုက်တဲ့အချိန်ကိုကိုရွေးပြီးတော့မှအလှုပ်လှုပ်ရတဲ့အတွက်ကြောင့်မို့လို့သူတို့ကဒီအချက်ကြောင့်အိမ်မှာလှုပ်လှုပ်တာကိုရွေးချက်ခဲ့တယ်နံပါတ်1အချက်ကျတော့အချိန်နဲ့လန်ခီကုန်ကျစရိတ်တွေကိုတက်တာစေတယ်အကယ်၍အပြင်မှာအလုပ်တော့လုပ်တယ်ဆိုလို့ရှိရင်ယုံအလုပ်တော့လုပ်တယ်ဆိုပါစို့နော်ဥပမာ7နာရီအလုပ်လုပ်ရတယ်တနေ့ကိုဆိုလို့ရှိရင်ယုံနဲ့ကိုယ့်ရဲ့အိမ်နဲ့ဘယ်လောက်ဝေးกว่าခဲ့လဲပေါ့နော်လန်ခီကဘယ်လောက်တွားရလဲဥပမာမိနစ်30လောက်တွားရတယ်ဆိုပါစို့ကားနဲ့မောင်းတော့လို့ရှိရင်လည်းเนาะကားစရိတ်တွေလိုတယ်တက်စီကားတွေလိုတယ်အဲ့ဒါတွေလည်းထက်ငွေတစ်ခုပေါ့เนาะဆိုတော့အချိန်ကမိနစ်30กว่าတယ်ဆိုလို့ရှိရင်လည်းအတွားမိနစ်30အပြန်မိနစ်30လို့ရှိရင်တနေ့မှာကိုကတနေ့လောက်အချိန်ပို့ပြီးတော့မှပေးရတော့ပေါ့เนาะအလုပ်လုပ်ချိန်က7နာရီအတွားလာအချိန်ကုန်တာနောက်ထပ်တနေ့ဆိုလို့ရှိရင်တနေ့မှာ9နာရီကိုကအချိန်ကုန်နေပြီပေါ့เนาะနောက်မနေ့ပိုင်းကိုကရုံမတွားခင်မှာပြင်ဆင်ထားရတယ်မဟုတ်လားအစားအသောက်တွေပြင်ရတယ်ကိုရဲ့ကိုရေကိုတာကိစ္စတွေလည်းအချိန်ပေးပြီးတော့မှလုပ်ရတာပဲလေเนาะအဲ့ဒါလည်းအချိန်ထပ်ကုန်တယ်အချိန်ကုန်တာဥမာရုံးအလုပ်တော့လုပ်တယ်ဆိုလို့ရှိရင်အနည်းဆုံးကတော့9နိုင်10နိုင်တော့တယောက်မှအချိန်ကုန်နေပြီเนาะဆိုတော့ဒီလိုမျိုးအချိန်မကုန်အောင်လန်စရိတ်တွေမကုန်အောင်အိမ်မှာရွေးပြီးတော့မှအလုပ်လုပ်ကြတာပေါ့နော်လူတွေကဒီအကြောင်းပြချက်တွေကြောင့်သူတို့ကအိမ်မှာရွေးလို့ရှိရင်လမ်းစရိတ်တွေမကုန်တော့အဲ့ဒါကြောင့်ရွေးချယ်ခဲ့တာပေါ့နော်နံပါတ်3အချက်ကျတော့အိမ်မှာအလုပ်လုပ်ခြင်းနဲ့ကိုယ့်ရဲ့ဘဝအတွက်ပေါ့နော်မိသားစုအချိန်တွေလည်းပို့ပြီးတော့မှပေးနိုင်တယ်ဥပမာကျွန်မဆိုလို့ရှိရင်လည်းအိမ်မှာအလုပ်လုပ်တယ်သမီးကိုလည်းအချိန်ပေးလို့ရတယ်သမီးဟင်းချက်တဲ့အချိန်တွေလည်းရှိတယ်ဆိုတော့ကိုဖြစ်ချင်တယ်လို့ကိုလှုပ်ချင်တယ်လို့အချိန်ကိုကခွဲလို့ရတယ်လေနော်ဟိုကိုရဲ့မိသားစုအတွက်လည်းပို့ပြီးတော့မှအချိန်ပေးနိုင်တယ်အဲဒါကြောင့်အိမ်မအလုပ်လုပ်တဲ့အကြောင်းရင်းတွေလည်းပါတယ်ပေါ့နော်နောက်ပြီးတော့မှအိမ်မှာအလုပ်လုပ်တယ်ဆိုလို့ရှိရင်လည်းအပြင်မှာအိမ်မှာအလုပ်လုပ်တယ်ဆိုလို့ရှိရင်လည်းစိတ်ဖိစီးမှုတွေကလည်းရှော့နေစေတယ်ညော့နေစေတယ်အပြင်မှာအလုပ်တော့လုပ်လို့ရှိရင်ဟိုအလုပ်ကိစ္စတွေလည်းဟိုဖိစီးမှုတွေရှိတာပေါ့နော်ဥမာလမ်းတစ်ဝက်မှာဆိုလို့ရှိရင်လည်းကားတွေမောင်းရကားတွေကျက်လို့ရှိရင်လည်းအဲ့ဒါလည်းစိတ်ဖိစီးမှုတစ်ခုပေါ့နော်ဒီဟာတွေလည်းမကြုံရအောင်ဆိုလို့ရှိရင်အိမ်မှာလှုပ်လှုပ်တယ်ဆိုလို့ရှိရင်ပို့ပြီးတော့မှဟိုထိရောက်မှုကရှိတာပေါ့နော်အချိန်ဖိစီးမှုတွေကဖိစီးမှုတွေကတိတ်မများပေါ့နော်အိမ်မှာအလုပ်လုပ်တယ်ဆိုလို့ရှိရင်ဥမာကျွန်မဆိုလို့ရှိရင်နေ့ပိုင်းမှာပို့ပြီးတော့မှအလုပ်လုပ်ဖြစ်တယ်ကိုယ့်ရဲ့အမျိုးသားအလုပ်သွားတယ်ပေါ့နော်အပြင်မှာကိုယ့်ရဲ့တမီးကျတော့အကြောင်းသွားတယ်ဆိုလို့ရှိရင်အိမ်မှာတယောက်တည်းအလုပ်လုပ်ရတာလုံးဝစိတ်ဖိစီးမှုမရှိဘူးပေါ့နော်အိမ်မှာအလုပ်လုပ်ရတာအချိန်ကိုယ့်ရဲ့မိသားစုတွေအတွက်ပို့ပြီးတော့မှအချိန်ပေးနိုင်တာပေါ့နော်အဲ့ဒါကြောင့်အိမ်မှာအလုပ်လုပ်ရတဲ့အချောင်ရင်းတွေလည်းပါတယ်တခြားလူတွေလည်းအိမ်မှာအလုပ်လုပ်တာလည်းကျမလိုပဲပေါ့နော်အချိန်တွေဒီလိုမျိုးကိစ္စတွေကြောင့်ရွေးပြီးတော့မှအိမ်မှာအလုပ်လုပ်တာပေါ့နော်နောက်ပြီးတော့မှအချက်၄ကြတော့အိမ်မှာအလုပ်လုပ်ခြင်းအပြင်အာယုံထွေပြားမှုတွေကိုရှော့ချစေတယ်ပေါ့နော်တချို့လူများအတွက်ပေါ့နော်အိမ်မှာအလုပ်လုပ်ခြင်းအပြင်ယုံချိန်ညှိချင်းထက်အာယုံထွေပြားမှုကညော့နေစေပြီးတော့မှအာယုံစူးဆိုင်မှုကစွမ်းဆောင်ရည်တွေကတုံးမြင့်စေတယ်ပေါ့နော်အပြင်မှာအလုပ်တော့လုပ်လို့ရှိရင်အာယုံကတအားများတယ်မဟုတ်လားဟိုစာဥမာယုံမှာအလုပ်လုပ်တယ်ဆိုလို့ရှိရင်
เลยยงพอลุลุพอกันแพทย์ยาชีเนี่ยดูเยอะดราม่าเลยดูเยอะกิจการเลยกูว่าจะเชิญลงจานี่ยาสุดละแต่ชอบดูเรื่องเลยมาเก่าในฮาเลยทุกอย่างเต็มโตในฮาเลยอารมณ์เยอะเลยแล้วเวลาลุเชียนเลยกูว่าใส่พิซซี่มูเลยอายุเนี่ยไอ้เทมาปาร์ว่าระบ้านอ่ะอายุก็ยังอายุเนี่ยตัวเปลี่ยวเราปาตัวเปลี่ยวเลยเทมาปาร์ว่าเอ๋อลุงมุยกิจการเลยแต่อามยาสุดละกูเล่าตะคู่เล่าแม่สุดละเชียนอายุอ่ะแต่ที่ยาวๆเต็มไม่ยาวบ่เนาะสรุปถ้าแม่เอ็มมาแบบเล่าๆเดไปดูมาไม่ชิวโซลูชันไปดูมาไม่ชิวอายุหัวยาวตียาวเลยมาทั่วบุโซลูชันก็ยังเล่าแบบโฟกัสตะคู่แทนเนี่ยเล่าตัวโซลูชันปูบรอมาอายุงานที่ยาวระวังเนาะเล่าโซลูชันเนี่ยปูบรอมาเล่าไหนเนี่ยปูบรอมาที่ยาวเลยโซลูชันเลยเอ็มมาเล่าๆละอายุช่วยพยามูเรียวโชชะสีไหนนะบ่เนาะแล้วน้ำมันงาเช่าจารอเอ็มมาเล่าๆไปรอมาโอ้กูเย่จำมาเย่เนี่ยกูเย่จำมาเปียวเชมูเลยคันซาคุยเนี่ยย่าเนี่ยเลยเนาะกูมาเอ็มมาไปเล่าๆเดอโซลูชันจำมาโซลูชันซาชินเอชิงกูซาเลยใจเดอซาซาเลยกูกูรันยุยไปรอมาเช่าซาเลยมาเช่าซาชินโลชันเลยโอรามาไปรอมากูซาชินเอชิงเอ็มมาเฉยมวยซาลุยายเลยเนาะแล้วไปรอมาเฉยชีเดสโลชันเลยเอ็กซ์ไซส์เลยปาเลยกูว่าเล่าเดสโลชันเลยเอร่าเลยตั้งมีโอกาสนะบ่เนาะเอร่าจะเอาเฉยงากูกูยี่นายลุยายเลยกูกูเฉยเสียสวยลุยายบ่เนาะเอ็มมาเล่าเดสโลชันปูไปรอมาจมัดตัวสโลชันปูไปเล่าที่ยาวระบ่เนาะเอ็มมาเล่าได้จ้าเนาะเช่าเช่าจ้าเนาะเลยเนาะเอ็มมาเล่าเช่นอาเพียงป้าวุ่นจีนเลยที่ขายมือเลยมาเปย์บ่เนาะอุมากูว่าเพียงมาเล่าเดสโลชันการมองยามเองตัดสีเด็กคนเนี่ยสุดแล้วเอร่าเลยตบว่าปวุ่นจริงที่ใครได้ดมโยบเนาะสุดแล้วกว่าเอ็มมาแวนี่พี่เรามาเปลี่ยนเลมตัวแก๊สเลมตงปลาเล็กอ่างวยเลมตัวสุดแล้วปวุ่นจริงทิ้งเต็งเนี่ยกิจการตะคูบเนาะเอร่าเลยปลาเลยเอ็มมาเล่าพี่เรามาดีลมโยจะมาเปลี่ยนวาระแต่งจูเจสูเลยเปย์เลยอเมียจีบเนาะอเมียวจูเจสูเลยยาไปแม่เลยตะโชลูเลยตัวต่อมาไก่หนีบเนาะอู่มาตะโชสโลชันเลยอเปียมาเล่าเราตะโบจ้าเลยอเปียมาเล่าโลชันลูเรเนี่ยสั่งยีเลยเล่าเนี่ยไม่เอาละลูเรเนี่ยที่ด้วยเนี่ยเลยสกัดเปลี่ยนเนี่ยเลยมีเนี่ยเลยสโลชันเลยตัวเราโปใจได้ลูเรเลยชีดเนาะโอ้เอ็มมาเนบรอมาเล่าได้สโลชันไปดูมาไม่ตัวอยู่เลยนะเดี๋ยวแทนlonely วะเนาะที่ฉันพี่เนี่ยสโลชันแล้วแต่ช่วงอะไรดีเอ็มมาเล่าได้แต่ว่าไม่เจ้าวะเนาะตอนแม่ไปรู้ว่าพี่เลยเนาะแต่ช่วงรู้เลยแล้วใจได้แต่ช่วงรู้แล้วไม่เจ้ากูใจได้หลังจากกูยื้อเฉยเล่าอย่างละวะเนาะจุดมาสโลชันเอ็มมาเนบรอมาเล่าอย่างเราปูบรอมาfocus ไปไหนเนี่ยปูบรอมาที่ยาวเลยปูบรอมาใจเลยกูเย่ปวานเนี่ยกันยีเนี่ยบ่เนาะแล้วจะติดจิตออนไลน์สิบวันยีเท่าเว็บรอมาเล่าด่าไอ้จะอย่าเลยป่าละบ่เนาะอพยพมาเล่าด่าโอ้ลูเรเนี่ยที่ด้วยย่าเนี่ยด่าโอ้ลูเรเนี่ยสั่งยีเล่าเนี่ยด่าโอ้ใจเลยสโลชันเลยไอ้มาเล่าบ่เนาะอพยพมาไปเล่าเลยไอ้มาเล่าไม่เอาสุดาเลยไปดูมันเบียวบ่าวนักคู่สโลงตบยันแทนเนี่ยเล่าเลยย่าเลยเนาะโอ้มาอพยพมาเลยเล่าเลยอาเรเชยเลยไอ้มาเล่าย่าเลยสุดาเลยเอร่าเลยเล่าย่าเลย